da omule da do da lo do da mu da khu bu do bwe pwa do na ta pu dikale ho ini nya ine le da do da lo do da mu da khu bu da ra lo ine kana hu ba ne mi we da le da phi ta ma a blu pho do atari wa a gwe ni lo wa mi hu ta pla da do re si we da ne da phi ta ma ne mi le yo wo da tu lo ta ra ni lo le yo wo da tu lo ta ra pha lo ne mi da yo wo da phi ta ma ni lo တပိတမနေမေဟီယာကလုစီလေယတာအောတာအောကနေပါအဘောနီလောတာတူလုနေမေလေယောတခေတပွားအတမတမီတိနောယတာတူလုတိုင်နေမလဲပွဲနီယတာလုတိပါလေယတာဂရဂရောလေယတာဥမှုဝော်ဒီနောပရနောနောပါထောတလဲတာမဖို့ကိုနီတုဒိုရယ်နေဥဝဲနာအာဂာနီနောအမေတ္တဒရောကလည်းဝတ္တမဖိုးတိတပါပါအတာသုကမောအတာပါတလည်းတပိတမဘောဂုတိတော်ဘခရဖို့တောဖို့အတာပါတုပါတလည်းတပိတမအလုံးနေဥဝေဒာတိလည်းလဆောဝေဒာတိလည်းနေလည်းလကော USA ကတလေလာပဲတိတပါပါဖို့သောဝေဒာအတာတိပါတလည်းတပိတမဘောဂုလည်းတကထိုခွေးကရခွေးစီခွေးပါစတိုရယ်လက်တာ Everyday Christian လိလေပူနီလားလည်းလိလေပူနေဘာခါတော်တပိတမအတာဥတာအတာသုကမောနေဩဝေဒာလွေတီနောလဲကတလိသူတနူလူလာဘူးတာလက်တာဖိတာမနေတမေတာဝီတာယောလဲပစောကောနေပါတော့တမေမာဒီလဲတပါယူပါလဲပကပအိုမူမာဩဝေဒာတာဖိတာမတိလဲတိလဲနေပါလောတာလက်တာဖိတာမနေမီလဲဘောကလဲတဘူလဲမဆဲဟီရီဟီဘာပီဘူခောဖူဝောမီလဲတနာပဲလောပါပတကဲဘောတော့ဘာဒုထောထောတော့ဘောအာဂါဒဂိထောမာဝောတော့တာမဖိကူမာတကုအလုတာနဲ့ယောအတာပါတိတံဘောအပူနီလောသမေစီတူတော်တာလဲဘောကညောတကာတာဖိတာမအခါနေတော့ပစုကာတကတုတမီနေနေဝဒာ livelihood တာလူအော်လူအော်တာတမူအကလဲနေလောလဲတာလူအော်လူအော်တာတမူအကလဲဟောနေတာဖိတာမနေနေဟေမာစေဘွာလဲဘတာတမူအတာလူတိတပါနေအခုနေလောခေါပလူလဲတာမာတော့ပကလုစင်းနေနေဝဒာအခုတာဖိတာမနေမအိုမူဇောထွဲဝဒာဒီတုပီဖူခောဖူတာအူမူထွဲကနေပါအောကောနေတော့ဒီတို့ဘာကညောသိနေတာအော်တာအော်တော့တာကုတာတို့ဘောဒီနေနော်မာရကာဒီပါတာဖိမာဖိုးသိတပါတူတော်ဘောတော်ဝဲတာတာဝဆုလောသိတော်တာအော်တာအော်အော်တော့တာကုတာကလည်းအဝဲသိတပါအက္ဆာဒာအော်တော့အလူဖိုးသေးဖို့ဘောသေးဝဲတာဒီနေနော်တာလက်တာမာမီဝဲတာတာအရိကာတို့ဝီကောတိတမီလဲဟောက်ခုလိုဟီဖိုးခောဖိုးတူအတာအုံမူအော်နေနော်အမစ်စီတာနေဒီလဲတာလက်တာမာတာဖိတာမနေတမင်တာထဲဟေကူမာဆေဝဲတာဟီဖူခောဖူဘခလဲတာအောတာအောတာအုဆူဝကမလဘာဆာကူအောနေပါဒီတော့ဒီဖို့ခေါ်ဖို့ဒီတဖာအတကူဘကူတေးတဖာကိုအိုထော်အောဒနာကေမေတာတူလိုတာတူတော်တခါဒီနော်တန်နေခုပစိကတူတာအဝဲနလက်တာဖိတာမနီငွေတာလဲတရာသမအဝေးတဲနဲ့ဝဲတိခလေအောနော်နလက်တာဖိတာမနီမေကေဘူးလေဘောတဲပတသမူတာလူအောလူအောအောနီမာတကာဒီမာမာဘွားဒီတော့ပတအူမူကလဲတော်လက်ထောပါဒီတော့ဘကညောတကာအတုအသေးအတုနီနော်တူတော်ဘွားတော့ဒီတော့ပတသေးတဘာကလူတော်အားတော်လဲတာဖိတာမအပူနေတော့ပတအူမူအပူနေတော့တာမနေမေလဲဘောကညောအောနေတာဝေတမီနေနော်ဒါလဲတာဝေတမီနေမေလဲဘောကညောတော်တကလူအောနေနော်ဘာမလူအခုလဲတာလဲတာမနေဇောလဲလူဝဲတာဘောကညောတိတပါအသေးမတကာဒီပါမာနေဝဲတာဒီတာလဲတာပွဲလဲဘောကညောတကအတာတဥတန်နော်ဘဒုကနာတာဖိုတိခလဲတာလဲတာမနေမေဝဲတာကလဲခေါတိခေါ်ဘူတမီလဲဘောကညောဘာအခုတော့ပေါကညောခဲလက်ခေါပလူလက်ကလဲဘူဤအခဲတော့ပါဝဲတာပေါကညောနီနော်တိုင်းနေမီလဲရွာကစားတာကိုပွားနီနော်တန်နေခိုးခေါပလူလက်တာဖိတာမာတော့တလဲတဖိတာမာတိုင်းနေပပါမီဝဲတာလဲဘွားကိုကတဲ့အတာကြီးတာဝါအဘောနီနော်ဒေါ်ကဘာမီတာမာခုတကူလို့တာလဲကစားရွာအတတိတာဘောအဘောနီနော်ဒေါ်ဘွေဘန္ဒုကနတာဖုကလဲဟောလဲတိလက်တော့လစ်စောစီဘူးနေရွာအတာမာတိတဖာနေစီခဲတဲခဲပေါ်တာဒီကလောတာဖိတာမနေမေတာဂီခေါတိကတဲတမီလေဒီတို့ဝဲတိကညောဖိုးတိတကအတုနီနောဘာမနူခုလေဝဲတိပေါကညောဖိုးတိတဖာနေမေယွာအတာမအတာပါတိဟောလေဒီတို့ယွာအကေဟောတုနီနောဒီနေခုတော့ဝဲတိပေါကညောဟူကူကတဲ့နေဗမှုမနာအဝဲတာလေပကပမာတကုကဆာယွာအတာပါတိအတာဘောအတာမအပုနေမေဝဲတာဗမှုပဒာနီနောလဲလီလေဂေါဒီယန်အက်စ်ပက်အပုနေတလဲပ
ပေါ်ကညောနေမင်းရွာအတာပါတေဘောတော့ဖီအော်တာဆိုးတကမော်လဲကဘပဲတလဲဟော်ခုလိုတာကိုတလီခဲလေအဖို့ခုလဲတာစောတာဆွေဘူးတော့တတော်တလူအပူလီဟောတော့ဘွေဘန္ဒုနာတာဖို့တိခဲလေဟောတာဖီတာမာလဲပမာတာတမီလာလာနေမင်းလဲဘောတာရီတာဝါကုဘအဘောပမာနေမေဒနာကေကဘဆုကမလောကေဗတာဟောကနေနေမေဝဲတာတာဖီတာမာလဲပဖီမာတာတမီလာလာနေကဘမေဝဲတာပမာစေယွာအတာတိအတာဘောအတာတိအတာပါနေဘဝတိကုဟောကနေဘာတိညာလောကေပတိပတာနောတော့ဘွေဘဒုကနာတာဖို့တိခဲလေဟောမထွဲတော့တာဖီတာမာအဝေကလုံးနေဥဒီဝဲတာကိုဆဲမူလာတော့ခတို့ကနာလဲလဲခိတနွေရတာရာလောအပူနေတကေမောယွာဆွေဘဒုကောနောကနေနေ